ဆရာဝန်ဖြစ်ချင်တဲ့တငယ်ချင်းတွေအတွက်ဒီနေ့ဗီဒီယိုလေးမှာတော့ကိုယ်အကြိုက်ဆုံးအလုပ်ကိုင်းဆိုတဲ့ခေါင်းစဉ်အောက်ကနေဆရာဝန်အလုပ်အကြောင်းကိုမြန်မာလိုတွင်အင်္ဂလိပ်လိုရေးပုံစံလေးနဲ့ရှင်းပြပေးထားပါတယ်။စပြီးတော့လေ့လာကြည့်လိုက်ရအောင်။ငါအကြိုက်ဆုံးအလုပ်ကဆရာဝန်တယောက်ဖြစ်ရတာပါ။ငါအကြိုက်ဆုံးအလုပ်က my favorite job ဆရာဝန်တယောက်ဖြစ်ရတာဆိုတဲ့အတွက် being a doctor ဖြစ်ပါတယ် isဒီစာကြောင်းကို subject, verb, gerund phrase ပုံစံနဲ့ရေးကြည့်အောင်ပထမဆုံး subject ဖြစ်တဲ့ my favorite job နဲ့စမယ် being a verb ဆိုတော့ is နောက်ဆုံး gerund phrase ကတော့ being a doctor ဒီစာကြောင်းကိုပေါင်းလိုက်တဲ့အခါ my favorite job is being a doctor ငါအကြိုက်ဆုံးအလုပ်ကဆရာဝန်တယောက်ဖြစ်ရတာပါငါကအလုပ်မှာကိုယ်ဝင်းကြီးအဖြူဝတ်တယ်ငါက I အလုပ်မှာ at workကိုယ်ဝင်းကြီးအဖြူဆိုတော့ a white coat with the wear ဒီစာကြောင်းကိုတော့ subject, verb, object, prepositional phrase ပုံစံနဲ့ရေးရအောင်ပထမဆုံး subject ဖြစ်တဲ့ I နဲ့စမယ် being က verb ဆိုတော့ wear, object ကတော့ a white coat နောက်ဆုံး prepositional phrase ကတော့ at work ဒီစာကြောင်းလေးကိုပေါင်းပြီးလေ့လာကြည့်မယ်ဆိုရင် I wear a white coat at workငါကအလုပ်မှာကိုယ်ဝင်းကြီးအဖြူဝတ်တယ်ငါကဆေးရုံဒါမှမဟုတ်ဆေးခန်းတွေမှာအလုပ်လုပ်ပါတယ်ငါက I ဆေးရုံဒါမှမဟုတ်ဆေးခန်းတွေမှာ in a hospital or clinic အလုပ်လုပ်ပါတယ် work ဒါဆိုရင်တော့ဒီစာကြောင်းကို subject, verb, prepositional phrase ပုံစံနဲ့ရေးကြမယ်ပထမဆုံးက subject ဆိုတော့ I verb ကတော့ work နောက်ဆုံး prepositional phrase ကတော့ in a hospital or clinic ဆိုတော့စာတစ်ကြောင်းလုံးကိုပေါင်းလိုက်မယ်ဆိုရင် I work in a hospital or clinic ငါကဆေးရုံဒါမှမဟုတ်ဆေးခန်းတွေမှာအလုပ်လုပ်ပါတယ်ငါကလူနာတွေရဲ့ပြဿနာတွေကိုနားထောင်ရတယ်ငါက I လူနာတွေရဲ့ပြဿနာတွေကို patients problems နားထောင်ရတယ် listens to ဒီစာကြောင်းကိုတော့ subject, phrasal verb, direct object ပုံစံနဲ့ရေးကြည့်ကြမယ်ပထမဆုံးလာမယ့် subject က I phrasal verb ကကြတော့ listen to နောက်ဆုံးကိုတော့ direct object ဖြစ်တဲ့ patients problem ဆိုတာနဲ့ပိတ်လိုက်ပါမယ်ဒါဆိုရင်တော့အခုလိုစာကြောင်းလေးရလာပါလိမ့်မယ် I listen to patients problems ငါကလူနာတွေရဲ့ပြဿနာတွေကိုနားထောင်ပေးရတယ်နှလုံးကိုစစ်ဆေးဖို့နှာချက်ကိုငါသုံးပါတယ်နှလုံးကိုစစ်ဆေးဖို့ဆိုတော့ to check hearts နှာချက်က a stethoscope ငါဆိုတော့ I သုံးတယ် use ဒါဆိုရင်တော့ဒီစာကြောင်းကို subject, verb, object, infinitive phrase ပုံစံနဲ့ရေးကြမယ်ပထမဆုံး subject ကတော့ I verb ကသုံးသည်ဆိုရဲ use object ကကြတော့ a stethoscope နောက်ဆုံး infinitive phrase ဖြစ်တဲ့to check hearts ကိုရေးလိုက်ပါဒါဆိုရင်တော့စာကြောင်းလေးကအခုလိုဖြစ်သွားပါလိမ့်မယ် I use a stethoscope to check hearts နှလုံးကိုစစ်ဆေးဖို့အတွက်နှာချက်ကိုငါသုံးပါတယ်ဖျားနာသူတွေကိုငါဆေးပေးတယ်ဖျားနာသူတွေကို to sick people ငါက I ဆေးဆိုတော့ medicines ပေးတာက give ဒီစာကြောင်းကို subject, verb, object complement ပုံစံနဲ့ရေးရအောင်ပထမဆုံး subject ဖြစ်တဲ့ I နဲ့စမယ် being က verb ဆိုတော့ give object ကတော့ medicines နောက်ဆုံး object complement ကတော့ to sick people ဒီစာကြောင်းလေးကိုပေါင်းရေးလိုက်တဲ့အခါ I give medicines to sick people ဖျားနာသူတွေကိုငါကဆေးပေးတယ်ငါကလူနာတွေကိုကြည်ကြည်နာနာနဲ့စကားပြောတယ်ငါက I လူနာတွေကို patients ကြည်ကြည်နာနာနဲ့ kindly စကားပြောတယ် talk to ဒီစာကြောင်းကိုတော့ subject, phrasal verb, object, adverb ပုံစံနဲ့ရေးကြည့်အောင်ပထမဆုံးက subject ဆိုတော့ I phrasal verb ကတော့ talk to object ကတော့ patients နောက်ဆုံး adverb က kindly ဒီတော့စာတစ်ကြောင်းလုံးကိုပေါင်းလိုက်ရင် I talk to patients kindly ငါကလူနာတွေကိုကြည်ကြည်နာနာနဲ့စကားပြောတယ်တခြားဆရာဝန်တွေသူနာပြုတွေနဲ့ငါကအလုပ်လုပ်ရတယ်တခြားဆရာဝန်တွေသူနာပြုတွေနဲ့ဆိုတော့ with other doctors and nurses ငါက I အလုပ်လုပ်ရတယ် work ဒီစာကြောင်းကိုတော့ subject, verb,
prepositional phrase ပုံစံနဲ့ရေးကြမယ်ပထမဆုံးလာမယ့် subject က I verb ကကြတော့ walk နောက်ဆုံးကိုတော့ prepositional phrase ဖြစ်တဲ့ with other doctors and nurses နဲ့ပိတ်လိုက်မယ်ဒါဆိုရင်တော့အခုလိုစာကြောင်းလေးရလာပါလိမ့်မယ် I work with other doctors and nurses တခြားဆရာဝန်တွေသူနာပြုတွေနဲ့ငါကအလုပ်လုပ်ရတယ်ဆရာဝန်ဖြစ်ဖို့နှစ်ပေါင်းများစွာငါလေ့လာခဲ့တယ်ဆရာဝန်ဖြစ်ဖို့ to be a doctor နှစ်ပေါင်းများစွာ for many years ငါက I လေ့လာခဲ့တယ် study ဒီစာကြောင်းမှာတော့ subject verb adverbial phrase infinitive phrase ပုံစံနဲ့ရေးရအောင်ပထမဆုံး subject ကတော့ I verb ကလေ့လာသည်ဆိုရဲ study adverbial phrase ကကြတော့ for many years infinitive phrase ဖြစ်တဲ့ to be a doctor ကိုတော့နောက်ဆုံးမှရေးလိုက်ပါဒါဆိုရင်တော့စာကြောင်းလေးကအခုလိုပဲဖြစ်သွားပါလိမ့်မယ် I study for many years to be a doctor ဆရာဝန်ဖြစ်ဖို့နှစ်ပေါင်းများစွာငါလေ့လာခဲ့တယ်လူတွေကိုကူညီဖို့ငါစူးစမ်းတယ်လူတွေကိုကူညီဖို့ဆိုတော့ to help people ငါက I စူးစမ်းတယ် work hard ဒီစာကြောင်းကိုတော့ subject verb phrase infinitive phrase ပုံစံနဲ့ရေးမယ် subject က I verb phrase ကကြတော့ work hard နောက်ဆုံးဖြစ်တဲ့ infinitive phrase ကတော့ to help people ဒီစာကြောင်းပြည့်စုံကတော့ I work hard to help people လူတွေကိုကူညီဖို့ငါစူးစမ်းတယ်ငါကတခါတလေအချိန်ကြာကြာအလုပ်လုပ်ရတယ်ငါက I တခါတလေ sometimes အချိန်ကြာကြာ long hours အလုပ်လုပ်ရတယ် work ဒီစာကြောင်းကိုတော့ subject verb object adverb ပုံစံနဲ့ရေးကြည့်ရအောင်ပထမဆုံး subject ဖြစ်တဲ့ I နဲ့စမယ်ပြီးရင်က verb ဆိုတော့ work object ကတော့ long hours နောက်ဆုံး adverb ကကြတော့ sometimes ဆောင်းကိုပေါင်းလိုက်တဲ့အခါ I work long hours sometimes ငါကတခါတလေအချိန်ကြာကြာအလုပ်လုပ်ရတယ်အရေးပေါ်အခြေအနေတွေမှာငါကစိတ်တည်ငြိမ်အောင်နေရတယ်အရေးပေါ်အခြေအနေတွေမှာ in emergencies ငါက I စိတ်တည်ငြိမ်အောင် calm နေရတယ်ဆိုတော့ must stay ဒီစာကြောင်းကိုတော့ subject compound verb object prepositional phrase ပုံစံနဲ့ရေးကြည့်အောင်ပထမဆုံးက subject ဆိုတော့ I compound verb ကကြတော့ must stay object ကတော့ come နောက်ဆုံး prepositional phrase ကတော့ in emergencies စာကြောင်းတစ်စောင်းလုံးကိုပေါင်းကြည့်လိုက်ရင် I must stay calm in emergencies အရေးပေါ်အခြေအနေတွေမှာငါကစိတ်တည်ငြိမ်အောင်နေရတယ်ငါကလူနာတွေကိုသူတို့ရဲ့ကျန်းမာရေးနဲ့ပတ်သက်ပြီးမေးခွန်းတွေမေးတယ်ငါက I လူနာတွေကို patients သူတို့ရဲ့ကျန်းမာရေးနဲ့ပတ်သက်ပြီး about their health မေးခွန်းတွေ questions မေးတယ် ask ဒီစာကြောင်းကိုတော့ subject verb indirect object direct object prepositional phrase ပုံစံနဲ့ရေးကြည့်မယ်ပထမဆုံး subject ကတော့ I verb ကမေးသည်ဆိုရဲ ask indirect object ကကြတော့ patients နောက်ပြီး direct object ဖြစ်တဲ့ questions ကိုထည့်လိုက်မယ်ပြီးရင်တော့ prepositional phrase ဖြစ်တဲ့ about their health ကိုရေးလိုက်ပါဒါဆိုရင်တော့စာကြောင်းလေးကအခုလိုပဲဖြစ်သွားပါလိမ့်မယ် I ask patients questions about their health ငါကလူနာတွေကိုသူတို့ရဲ့ကျန်းမာရေးနဲ့ပတ်သက်ပြီးမေးခွန်းတွေမေးတယ်။ဘာဖြစ်နေရလဲဆိုတာကိုငါသိရဖို့လူနာတွေကိုစစ်ဆေးတယ်။ဘာဖြစ်နေရလဲဆိုတာက what's wrong ငါက I သိရဖို့ဆိုတော့ examine လူနာတွေကို patients စစ်ဆေးတယ် to find out ဒီစာကြောင်းကိုတော့ subject verb object phrasal verb interrogative clause ပုံစံနဲ့ရေးကြည့်ရအောင်ပထမဆုံး subject ကတော့ I verb ကသိရဖို့ဆိုရဲ examine object ကကြတော့ patients ပြီးရင်တော့ interrogative clause ဖြစ်တဲ့ what's wrong ကိုရေးလိုက်ပါဒါဆိုရင်တော့အခုလိုစာကြောင်းလေးရလာပါလိမ့်မယ် I examine patients to find out what's wrong ဘာဖြစ်နေရလဲဆိုတာကိုငါသိရဖို့လူနာတွေကိုစစ်ဆေးတယ်လူနာတွေပြန်ကောင်းလာတဲ့အခါငါပျော်ရွှင်မှုခံစားရတယ်လူနာတွေပြန်ကောင်းလာတဲ့အခါ when patients get better ငါက I ပျော်တာက happy ခံစားရတယ်ဆိုတော့ feel ဒီစာကြောင်းကိုတော့ subject verb adjective subordinate clause ပုံစံနဲ့ရေးကြည့်မယ်ပထမဆုံး subject ဖြစ်တဲ့ I နဲ့စမယ်ပြီးရင်က verb ဆိုတော့ feel adjective ကတော့ happy နောက်ဆုံး subordinate clause ကကြတော့ when patients get better ဒီစာကြောင်းကိုနောက်ဆုံးပေါင်းလိုက်မယ်ဆိုရင်တော့ I feel happy
when patients get better လူနာတွေနေပြန်ကောင်းလာတဲ့အခါငါကပျော်ရွှင်မှုကိုခံစားရတယ်ဟုတ်ကဲ့ပါဒီနေ့မှာဆိုရင်တော့ my favorite job ဆိုတဲ့ခေါင်းစဉ်အောက်ကနေဆရာဝန်တယောက်ရဲ့အလုပ်ကိုင်အကြောင်းကိုမြန်မာလိုတွေအင်္ဂလိပ်လိုရေးပုံစံနဲ့ရှင်းပြပေးခဲ့ရပဲဖြစ်ပါတယ်အားလုံးပဲသဘောကျလိမ့်မယ်လို့ယုံကြည်ပါတယ်နောက်တဲ့ episode တွေမှာလည်းဘယ်လိုအကြောင်းအရာတွေကိုဒီလိုပုံစံလေးနဲ့ရှင်းပြပေးရမလဲဆိုတာကို comment မှာအကြံပေးခဲ့လို့ရပါတယ်ဒီနေ့ရဲ့ဗီဒီယိုလေးကတော့လောက်ပါပဲSee you all again in the next video. Bye bye everyone.